ပြည်ဈမာတော်ပြွေးစနေကိုဝါရှန်တန်စီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါရယ်ခုတခါမှာတော့နိုင်ငံတကာသတင်းဆောင်မှတပတ်ကိုဆက်ပြီးတော့တင်ပြပေးချင်ပါသေးတယ်ကိုဗစ် -19 ကကွယ်စေထိုးနိုင်တဲ့တိုင်းတာမညီမျှမှုတွေကြောင့်ကွာဟချက်တွေရှိနေတဲ့ပြဿနာကိုဘယ်လိုဖြေတွယ်မလဲဆိုတာဒီသတင်းပတ်ကုံရမမြုံမှာရှင်းပါမယ်ကမ္ဘာစီးပွားရေးအင်အားကြီး G20 နိုင်ငံတွေရဲ့အစည်းအဝေးမှာကမ္ဘာကောင်းဆောင်တွေဆွေးနွေးကြဖို့ရှိပါတယ် 2916ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်စီးပွားရေးအင်အားကြီးနိုင်ငံကကောင်းဆောင်တွေလူချင်းတွေ့ဆုံပြီးအစည်းအဝေးကျင်းပကြတာပါ။စနေနေ့စတင်ကျင်းပမယ့် G20 အစည်းအဝေးကိုသမ္မတဂျိုးဘိုင်ဒန်လက်တက်ရောက်မှာပါ။ American ပြည်အောင်စုဟာကမ္ဘာအချမ်းသာဆုံးနဲ့ကာွယ်စေးအများပြတူလောင်ထားတဲ့နိုင်ငံဖြစ်တယ်လို့သမ္မတဂျိုးဘိုင်ဒန်ကပြောပါရတယ်။ကာွယ်စေးတက်သမှတတန်းတခြားလိုအပ်နေတဲ့နိုင်ငံတွေကိုပေးလူဖို့ကတိပြုထားတဲ့အကြောင်းသမ္မတဘိုင်ဒန်ကပြောဆိုထားတာပါ။ CYAIGG20 နိုင်ငံတွေဟာအာဖရိကတိုက်ဆာဟာရတဲဂန္နာရာတောင်ပိုင်းဒေသနိုင်ငံတွေနဲ့စာရင် COVID-19 ကာကွယ်ဆေး15%ပိုများပြီးပိုင်ဆိုင်တဲ့အကြောင်း Affinity ဆေးသံတမန်ဌာနကထောက်ပြပါဗါဒိလိုမညီမျှမှုတွေကိုဖြေရှင်းဖို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ရဲ့ယိမ်းမှန်းချက်ဖြစ်တဲ့ဒင်းနဲ့မကုံကင်းကမ္ဘာ့လူဦးရေရဲ့60%ရာခိုင်နှုန်းကာကွယ်ဆေးထိုးနိုင်မှု G20 နိုင်ငံကောင်းဆောင်တွေဒီထက်ပိုကျူးပန်းကြမဲ့သဘောမျိုးကိုရည်ညွှန်းပြောဆိုနေပါတယ် အရှေ့တောင်အာရှနိုင်ငံများအဖွဲ့အာဆီယံရဲ့ညင်ညွတ်မှုနဲ့အချက်အချာကျမှုဟာအိန္ဒိယအတွက်အရေးကြီးတဲ့အူစားပေးတရဖြစ်တယ်လို့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီယပြောပါတယ်။အာဆီယံကရဲ့အထူးအခန်းကဏ္ဍဘာရတ်ကရဲ့အက်စ်အစ်ပေါ်လစ်စီ जो อาเซียนယဉ်ညမှုနဲ့အချက်အချာကျမှုဟာအိန္ဒိယအတွက်ထာဝရအဥစားပိတရအဖြစ်ရှိနေမှာပါ။အာဆီယံရဲ့အထူးအရေးပါတဲ့နိုင်ငံဟာအိန္ဒိယရဲ့အရှိမော်မူဟာရာမှာပါဝင်ပြီးဒေသရင်းအတွက်ရောအင်ဒိုပစိဖိတ်ပင်လယ်ပြင်မူဟာရာအတွက်ပါပါဝင်ပါတယ်လို့ဝန်ကြီးချုပ်မိုဒီကပြောပါရစေ။အိန္ဒိယနဲ့အာဆီယံတို့ကိုဗစ် -19 ကပ်ဘေးကာလအတွင်းရှစ်ဆအပြန့်အလ àn ပူးပေါင်းဆောင်ရွက်ကြဖို့ကိုလည်း မနေ့ကလုပ်တဲ့အာဆီယံအိန္ဒိယထိပ်သီးအစည်းအဝေးမှာဝင်ကြီးချုပ်မော်ဒီကပြောသွားပါတယ်။အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်ထိပ်သီးအစည်းအဝေးတို့ကိုအာဆီယံရဲ့လက်ရှိအလှည့်ကျဥက္ကဋ္ဌဘရူနိုင်းကကမကထာပြုပြီးအွန်လိုင်းကနေတုံ့ရချင်ပါခဲ့တာဖြစ်ပါတယ်။နိုင်ငံငွေကြေးမှာအတွင်ကူပြောင်းရေးကာလအစိုးရလက်ထက်ကနေစစ်တပ်ကအာဏာသိမ်းလိုက်တာကိုအနီးကပ်စောင့်ကြည့်နေတဲ့အကြောင်းနိုင်ငံငါငွေကြေးယမ်မုံငွေ IMF ကပြောပါတယ်။ ဒါပေမဲ့လတ်တလောဖြစ်ပျက်နေတာတွေနဲ့ပတ်သက်လို့သဘောတရားတစုံတရာမှတ်ချက်ပေးဖို့တော့စိုးသီးတယ်လို့တုံ့ပြန်ထားပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစူရန့်နိုင်ငံအထက်သတ်မှတ်ထားတဲ့ငွေကြေးဖျက်ဝေမှုတွေရပ်ဆိုင်းလိုက်တယ်လို့လုပ်ငန်းတွေဆိုင်းငံ့ထားတဲ့အကြောင်းကမ္ဘာဗဟိုကကြေညာထားပါတယ် AMF ကတော့အခြေအနေကိုစောင့်ကြည့်နေသေးတယ်လို့ပြောဆိုတာပါ Afghanistan မှာလဲတာလီဘန်အဖွဲ့အာဏာရယူပြီးနောက်ပိုင်းအရန်ငွေကြေးဒေါ်လာ300ရာကျော်ထုတ်ယူခဲ့ဩဂုတ်လအတွင်းက IMF အဖွဲ့ကြီးကဆိုင်းငံ့လိုက်ပါတယ်။ကမ္ဘာတဝန်းဒရင်သမားတွေအသက်ခံနေရပြီးသူတို့ကိုတတ်တဲ့သူအများစုဟာပြည်တန်ခံရလိမ့်မရှိဘူးဆိုပြီးမနေ့ကထုတ်ပြန်တဲ့ New York Times နဲ့ဒရင်သမားများကာကွယ်စောင့်ရှောက်ရေးကော်မတီ CPJ ရဲ့အစီရင်ခံစာတင်မှာဖော်ပြထားပါတယ်။ လွန်ခဲ့တဲ့ဆယ်နှစ်အတွင်းသတင်းသမား982ယောက်အသက်ခံရကြောင်းအသက်ခံရကြောင်းသိရှိပြီးအဲ့ဒီအထက်က87ရာဂိုင်းနှောင်းရဲ့အမှုမှာဘယ်သူကျူးလွန်လဲဆိုတာကိုဆက်ဆက်မရတဲ့အခြေအနေတွေဂျုံနေရတဲ့အကြောင်း CBPJ ရဲ့သတင်းမှတ်တမ်းတွေမှာပေါ်ပြပါဗျာ။ အစိုးရဒါမမဟုတ်ရာဇဝတ်ကိုင်းတခုခုကတရင်သမားတွေကိုနှုတ်ပိတ်ချင်တဲ့ဆိုရင်ကြီးစားငါးပီးတခိုင်းနာမျိုးလုံနိုင်လာကြောင်းဒါဟာတရင်သမားတွေရဲ့လုံခြုံရေးနဲ့တရင်စာနယ်ဇင်းပညာကိုအများကြီးထိခိုက်နိုင်တဲ့အချိန် CPC အကြီးကဲ Robert Mohani က VOE ကိုပြောပါတယ်တရင်သမားတွေကိုတတ်ဖြတ်တဲ့အမှုလက်တယ်မပေါ်တဲ့နိုင်ငံတွေထဲမှာ Somalia, Syria နဲ့ Iran နိုင်ငံတွေကထိတ်ဆုံးဖြစ်ပါ အီရန်နိုင်ငံရဲ့နျူကလ িয়ার အစီအစဉ်နဲ့ပတ်သက်လို့ကဗားအင်အားကြီးနိုင်ငံတွေနဲ့ဆွေးနွေးမှုတွေကိုနှိုးဝင်မာလကုံနောက်ဆုံးထားပြန်လည်စတင်မှာဖြစ်ကြောင်းအီရန်နိုင်ငံကပြောဆိုလိုက်ပါတယ်။နှိုးဝင်မာလကုံမှာဆွေးနွေးညှိနှိုင်းမှုတွေပြန်စားဖို့သဘောတူထားပြီးရက်အတိအကျကိုရှေ့တန်းမှာမှကျင်းပမှာဖြစ်တဲ့အကြောင်းအီရန်နိုင်ငံရဲ့နျူကလ িয়ার ရေးဆက်ညှိနှိုင်းရေးမှဒုတိယနိုင်ငံခြားရေးဝန်ကြီးအလီဘက်ဟယ်ရီကထရီတာလူမှုကွန်ရက်မှာပြောလိုက်တာပါ။ American နိုင်ငံသားရေးឋတာကတော့ Iran နိုင်ငံရဲ့ nuclear အစီအစဉ်နဲ့ပတ်သက်လို့2015ခုနှစ်နိုင်ငံတကာသဘောတူညီချက်ကိုပြန်လည်ညှိနှိုင်းမှုတွေလုပ်ဖို့ Iran ဘက်ကပြောဆိုနေတဲ့သတင်းတွေကြားရပေမဲ့အသေးစိတ်မသိဘူးလို့ဆိုပါတယ်။ Austria နိုင်ငံ Vienna မြို့မှာဆွေးနွေးမှုတွေပြန်လည်ဖို့ American ကပ <laughs> ြင်ဆင်ထားပြီးဇွန်လရတဲ့နောက်ဆုံးဆွေးနွေးချိန်မှာပြေလည်မှုမရသေးတဲ့အသေးအဖွဲကိစ္စတချို့ကိုအ мян ဆုံးညှိနှိုင်းမယ်လို့ယုံကြည်ထားတဲ့အကြောင်းလဲ American နိ <laughs> ုင်ငံသားရေးឋတာပြောခွင့်ရသူကဆိုပါတယ်။ Nuclear Age 2015ခုနှစ်ကနိုင်ငံတကာနဲ့အရယူခဲ့တဲ့သဘောတူညီချက်တွေအတိုင်း Iran ဘက်ကလိုက်နာမဲဆိုရင်တော့စွန့်ရပွဲတွေပြန်ဆဆလုပ်တဲ့အချိန်သမရဂျိုးဘိုင်ရန်ကလည်းပြောဆိုထားပါရဲ့ရှင်။ကျမညညလုံးမ။